Alam ini mengelaba, jatung saya Photoshop kami tenan lagi ni alam aku pilih jujur barai, jono ada tiga macam barai. Ini mahu jenaruh ga, hala komposer ye, dunia nak sumpit deh, jenaruh tanah dalam pi nih dalam pi orang log dua me, coronavirus leh deh cuit dua me, biro Christmas tree leh malah jenaruh, hala jenaruh senjara ni mira ada Stanley nih, awak shadow leh ni nampian pi me, biro tercah luar deh yang leh log dua me bono, ala leh jenaruh ini mah log dua me pi parai lu tercah ni mah biro bane aku be Photoshop deh tu awi log cilai aw, kalau be dah soye jenaruh tercah ni ram yai mah biro bu, edo jenaruh di poma, tercah ni dah jenaruh coronavirus le jono teya me pilusin jono di Christmas tree le jono nenek le awma dau teh dah berpipi jono takuku nenek lucu ne aku nenek le teh biru ma oh shadow ne bahane teh yangi jono boh macam awo no taro di photo composer karo di luar be aku di pung solution jono ga dah live takare tengah jenu lupa ni dah pide ero gua try and error awo no ku choose me tama Aitai mama main leh ceno ruah naun ini mah pihon tua bi luk tua mah pih parai lu. Kehau bi dah suruh ceno tengah za download link deh kah ni, tiba mah coronavirus pon leh resi mah pih teh, ada download ubi bi suruh di pon ceno pih tu ya. Ero di mah suruh ceno ga ceno jatung za tengah za ide ini ni mah ceno pihon leh teh mah le alam pan tua bi di pon pih tau bo suruh ceno nilam bi mesti mah. Umah di mah suruh ceno quick selection tu ni leh ceno julu ya lah pono. Tapi di mana quick selection tu mungkin tahu banyak ceno bahasa melayu suro di bawah suruh ini jari ceno di jangan bina hari ceno lama melu jembu ero ceno di nali hala kuati lagu ceno baru lah mesu image tema kena ceno selection malai de tadi di ni alih ceno selection di lumiu le malai dapat de selection mah bibi suruh ceno ga dahligo image tema tu abiru mah crop lalai lu ya dapat de obi dah suruh di tema ceno di apa hari apa urut melu jembu di mana suruh di maru apian ada khusi lepo no, di jari di bawah apian oleh jono ga, hala melu jemu, dah suruh jono di mana di poma jono bahasa lu yang melu jono blend if dia idea lu jono tungjina apa par, dah suruh di tema suruh jono lihat lu jono di mana tapi kalau ni lalu sih blend if ku tua lu jari, hala box le cahalam apa je, ero ini tua lagi mana jono di nali balu melu suruh di jari di poma jono lu jine hawa cahna me cahna le alung jono ruga Apunya ulai me, tadi jono di nali mama kui tu lini jono di nuli suai tu ulai me, suai bi dibe be ulai, jono ga dibe gulai jono melu jenne tu di nali u jono apunya di lumi lili ulai me, tadi jono poma bahwe canggih le jono apu yang me canggih le, di nama aro jono dah apu nyare, di nama ani yang shading lili bersih dapje de, dami jono tadi dalai u jono blend if lini jono sabi rumah lu ciao. Dah suruh jono di layer layer tau dah jono cukup na di bawah je cahala jono double click ni layer apa je dah suruh di mana layer highlight je tu abi mouse kan ni double click ni me dah suruh jono di mana cahala apa je parai lo error di mana blend if mana jono ini noa blend if cawu biok je apa je aduh tu di jono ruh halah di dalam ajaun ni leh jilu ya dalam di mana suruh apiu mail web tu apa je dua jono apiu ke jono piau cahala bi wow dah suruh jono jono apiu lama piau tu abi piau tu ada cima jono ga Hala dah lolo je, kena ni, apa juga piala je mah, awak kan yang tu kau jono jual dah lay aw, dah ubah mah, jono ru piala ide hari ada kebe piala tu ala zat tiga jenis tu, ada lima lagi jono nauta yang, tiba mah jono nauta sejauh ini yang tu kau jual dah lay me, ero blend if kau pian tua me, jono piala ide hari ga belau di piala tu ala zat tiga jenis je de, ero jono pian piala je aw hobi, dah tu sep piala je aw, ero bayar di pa tu ala bono, dah zulu je jono tu cun ni ala li pawar eh. Jono ini dalam kan ni, yang lain bima, bima, patok kelu ya jono. Kipu kan ni option P dah macam jono di slide dalu jono kelu lalu ya apa panai lu. Eh, dah solo jen tu di balu tu ala suro. Bina hari tu tu mian lama u, walai bici de, erasu jono dalam di kelu lalu me. Bina dah le di nali di jono ni le, hala, mian mian le julai me, dah suin bina hari lama piu wabi. Tiba ku option ni ni le piu me. Eh, dah suin anada liri masih de hau le jono piu tu apa panai lu. Dah soye jono blend if le tomi mac jono selection malu cina tu jono dari le, la tengah jono ni lah nampak piye jono piye de. Kehubi dabi me di mas soye jono ruah bah ane jasi le suro di mas soye di nali lele mac le pau tu apa de. Ero blend if mac di mas pau tu apa jono ruah bah malu lumiarau, miarau soye jono di mas la tercaya oni
ဟုတ်လားအမဲတွေပဲဖြစ်နေမယ်ဆိုရင်ဒါကျွန်တော်တို့ရဲ့ကိုရိုနာနဲ့လည်းဒါသိမစင်တော့အဲ့တော့ကျွန်တော်တို့ကဘာပဲလုပ်အောင်လဲဆိုတော့ကျွန်တော်ဟုတ်လားနောက်တစ်တိတ်တွေကဒီလေယာဘလန်ဒ်ဖရီယာလေးကိုကျွန်တော်ကွန်မန့်ဂျင်နဲ့ကူးလိုက်မယ်ကူးလိုက်တဲ့အချိန်မှာကျွန်တော်ဒီဘယ်လိုလုပ်လို့ရလဲဆိုတော့ဒီလေယာကိုကျွန်တော်အောက်မှာထားတာပဲဖြစ်ဖြစ်အပေါ်မှာထားတာပဲဖြစ်ဖြစ
hala right click နှိပ်ပြီးတော့မှဒီမှာ clear layer style လို့နှိပ်လိုက်ရင်လည်း blend ဖြောက်သွားမှာဖြစ်ပါတယ်လို့အဲ့တော့ဒီ layer မှာကျွန်တော်ဒီဒီရောက်က max လေးအုပ်မယ် mask ကိုကျွန်တော်ပြောင်းပြန်လှန်လိုက်မယ်အဲ့ဒါဆိုဒီမှာဒီကျွန်တော်ရဲ့အောက်ခံအစိမ်းပေါ်တဲ့နေရာတွေအားလုံးမှာကျွန်တော်ဒီမှာပြစ်ချင်တာလဲဆိုတော့ဒါကျွန်တော်ရဲ့ဟလာဟိုကိုရိုနာဗိုင်းရပ်စ်လေးအပေါ်ကပျောက်သွားတဲ့ဟာတွေကျွန်တော်ပြန်ဖြည့်မှာဖြစ်ပါတယ်လို့ harness ကိုတင်ထားမယ်သိကြတယ်ဒီနေရာမှာကျွန်တော်ဘာနဲ့အုပ်မှာလဲဆိုတော့ကျွန်တော်တို့ဒီတွေ့ချင်တာဖြစ်တဲ့အတွက်အဖြူနဲ့လာပြီးကျွန်တော်ပြန်ဖော်မှာဖြစ်ပါတယ်လို့ဩဒါဆိုလို့ရှိရင်လိုလယ်လေးပဲဒီနားလေးတွေမှာကျွန်တော်မြင်မြန်ဆန်ဆန်ပဲဒီမှာကျွန်တော်အဖြူနဲ့ဒီနားလေးကိုအုပ်လိုက်ပြီးဖြစ်ပါတယ်ကိုကဒါကတော့ brush ကနေမသုံးမဲနဲ့ selection နဲ့ပြန်လုံးလိုက်လို့လည်းရတာဖြစ်ပါတယ်လို့ဩဒါဆိုရင်ကျွန်တော် brush ကိုတော့ချဲ့လိုက်လို့ရပြီဒါပေမဲ့တိတိကျကျအေးဟလာအကြီးတဲ့တော့ကျွန်တော်မရနိုင်တဲ့ဒါလောလောဆယ်ဒီလောက်နဲ့တစ်ချက်အုပ်လိုက်မယ်အုပ်ပြီးဆိုကျွန်တော်တို့ flow ကိုလည်းကျွန်တော်ခြေထားလိုက်မယ် flow ကိုအဆုံးလေးတင်မယ်ပြီးရင်ကျွန်တော်အဖြူရေးတဲ့အထဲမှာကျွန်တော်ကဒီမှာတစ်ခါကျွန်တော်လာပြီးချစ်လိုက်မယ်အဲဒါဆိုရင်ကျွန်တော်တို့ရဲ့ဟလာဒါကျွန်တော်အပေါ်က blend if ကြောင့်မပျောက်သွားတဲ့ဟာလုံးကျွန်တော်ပြန်ဖော်နေတာဖြစ်တဲ့ဒီနားလေးမှလည်းထပ်ဖော်မယ်ပြီးလို့ရှိရင်သေချာတဲ့ဒီနားလေးဒီမှာဖော်မယ်ဒါပေမဲ့ဒီနားကတော့ဒီလိုတော့ကျွန်တော်မသွားဆွဲဘူးဘာလို့လဲဆိုတော့ဒါဒီအဲ့လားဘေးနာ blend if လေးပေါ်သွားမှဆိုလို့ဖြစ်တယ်အဲဆိုဒီနားလေးတွေမှာလည်းကျွန်တော်နားလေးပေါ်မယ်သိကြတယ်ဒီနားလေးတွေမှာလည်းသူ့ရဲ့ lighting effect လေးတွေရှိမှဖြစ်ပါအဲ့လိုအဲဆိုကျွန်တော်ဒီနားလေးတွေမှာတစ်ချက်တစ်ချက်နေပြီးဒါတော့ကျွန်တော်တို့ band 2နဲ့လည်းရတယ်ကျွန်တော်အဓိကတော့ဒါဟာလားတင်နားလေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်တကယ်ချင်းတွေကိုဘယ်လို selection တွေရှိလဲပြီးလို့ရှိရင်ကျွန်တော်ရ30မှာပြောခဲ့ပြီးတဲ့နီလန်းများစွာရှိတာဖြစ်တယ်အဲ့တည်းကနေကျွန်တော်ဒီနီလန်းလေးကိုလည်းကျွန်တော်တကယ်ချင်းတွေပြပေးချင်တာဖြစ်ပါတယ်လို့ဒါဆိုရင် blend if နဲ့ selection လုပ်ပြီးတော့မှကျွန်တော်ရဲ့ coronavirus ကိုကျွန်တော် selection ဖြစ်နေတာဖြစ်တယ်။အဲဒါဆိုရင်ဒီနားလေးတွေမှာအဓိကကျွန်တော်တို့ blend if လုပ်လိုက်တဲ့အခါမှာ तू ကအဖြူရှိတဲ့နေရာတွေအားလုံးကို तू ကပျောက်သွားတာဖြစ်တယ်။အဲ့တော့ကျွန်တော်ရဲ့နောက်တစ်ခေါက်ပြန်လုပ်ရမှာတော့ तू ဒီလိုပျောက်သွားတဲ့ဟာလေးတွေကိုကျွန်တော်တို့ကဒီအပေါ်ကနေသူ့ရဲ့ layer ကိုပဲကျွန်တော်ထပ်ခေါ်လိုက်တယ်။ခေါ်ပြီးတော့မှဒီအဖြူတွေပျောက်တဲ့နေရာလေးတွေကိုကျွန်တော်ပြန်ပြီးတော့မှလိုက်ပြီးဖုံးပေးနေတာဖြစ်ပါတယ်လို့ဒါတော့ကိုကြိုက်တဲ့နီလန်းကိုတုံးလို့ရတယ်ကိုကဟာလာဘယ်နီလန်းနဲ့ကိုတို့အားတာမလဲဒီမှာဆိုပင်တူးဆိုရင်တော့ဒါတော့အကောင်းဆုံးဖြစ်တယ်ကျွန်တော်ပြောတဲ့အတိုင်းပင်တူးကတော့တကယ်ကိုအတွက်မရှိမဖြစ်ဖြစ်တယ်ပင်တူးနဲ့ဆိုရင်လည်းဒါတတရရနဲ့တိတိကျကျကျွန်တော်ရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်သင်ကန်းစာသင်နန်းလေးဖြစ်တဲ့အတွက်ကျွန်တော်ကတော့ဦးစားပေးအနေနဲ့ကျွန်တော်ဒီ composite ကိုကျွန်တော်တွားခြင်းလို့ဒီနားလေးတို့တော့ကျွန်တော်ဒီလိုမျိုးပဲဟာလာ blend if လေးနဲ့ပဲမြန်မြန်ဆန်ဆန်ကျွန်တော် selection လုပ်လိုက်တာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုဒီနားလေးကိုလည်းကျွန်တော်နည်းနည်းလေးယူထားလိုက်မယ်ဒါတော့ तू ကlighting cast ဖြစ်တဲ့ပုံစံလေးနဲ့ဒါသူကအလင်းထည့်ထားတာဖြစ်ပါတယ်လို့ဒါဆိုရင်အလင်းလေးတာခုနကဒီနားရှိနေတာဖြစ်တယ်အဲ့တော့ကျွန်တော်တင်တဲ့ဒီနားလေးမှာလည်းသူ့ဟာလေးတွေရှိမှာဖြစ်တယ်ဒီလောက်အထိပြင်ဒီမှာတော့တည်ကြတယ်ဒါလေးကျွန်တော်အောက်ကပေါက်လို့မရဘူးဒီနားမှာလည်းပေါက်နေတယ်အဲ့တော့တကယ်ချင်းနေတာဒါအချိန်ရရင်ရသလိုကိုကဒီနားလေးတွေမှာနည်းနည်းလေးအချိန်ပေးမှဒီ selection လေးတွေကလည်း photoshop မှာအရင်ရေးကြည့်တာဖြစ်ပါတယ်လို့ကိုက selection တည်ကြမှတ်ထားမယ်ဆိုရင်ကိုရဲ့နောက်ပိုင်းretouching လုပ်တဲ့နေရာတွေ composite လုပ်တဲ့နေရာတွေမှာအရန်ကိုတိတိယောက်နဲ့ဟလာတတ်တတ်ရလည်းရှိတယ်ပြီးတော့လည်းကိုနောက်ပိုင်းတွေမှာဆိုရင်ကိုအတွက်မခက်တော့ဘူးကိုတေချာ selection မှတ်ခဲ့မယ်ဆိုလို့ရှိရင်နောက်ပိုင်းအလုပ်တွေမှာလည်းအရန်အဆင်ပြေတာဖြစ်ပါတယ်လို့ဒါဆိုရင်ကျွန်တော်တို့မြန်မြန်ဆန်ဆန်နဲ့ပဲဒီနားလေးကိုကျွန်တော်မှတ်လိုက်တာဖြစ်တယ်ဟုတ်ပြီအဲ့တော့ဒါဆိုရင်ရပြီဒီဘက်တွေလည်းရပြီကျွန်တော်တင်တဲ့ဒီဘက်ကိုလည်းကျွန်တော်တို့ဒီဘက်ကိုလည်းကျွန်တော်ဖြည့်လိုက်မယ်ပြီးကျွန်တော်တို့ဒီနားလေးမှာဒီနားတော့မဖြည့်တော့ဘူးဒါလည်းကျွန်တော်ဒီနားလေးတော့ပဲကျွန်တော်ဖြည့်လိုက်မယ်ကဲဟုတ်ပြီဒါဆိုတင်ငွေချင်းတွေကတော့ဒါအချိန်ရရတယ်လို့တေချာလေးသိစစ်ကြည့်ပါကျွန်တော်တင်တယ်ကျွန်တော်ဒီလောက်နဲ့ပဲရလိုက်မယ်ဟုတ်ပြီဒါပေမဲ့ဘေးနားလေးဟာလေးတော့ဘယ်လိုလုပ်လို့ရမလဲဒါဆိုတော့ဘေးနားဟာတွေကတော့ကျွန်တော်ဒီတိုင်းပဲထားလိုက်အောင်မယ်ဘေးနားလေးဟာလေးတွေကိုတော့ကျွန်တော်ဟာလာကျွန်တော်တို့က selection နဲ့မှတ်မယ်ဆိုရင်ဒီနားလေးကိုဝါလိုက်လို့ရတာဖြစ်တယ်ဒါပေမဲ့ဒီမှာတော့ကျွန်တော်ဘေးနားဟာတွေကျွန်တော်ဘာမှမလုပ်တော့ဘူးဘာလို့ဆိုတော့ကျွန်တော်တို့လိုချင်တာတွေလည်းအကြီးကျွန်တော် zoom ကြီးချဲ့ပြီးလုပ်မှာမဟုတ်ဘူးအဲ့ကြောင့်ဒီနားလေးဒီတိုင်းထားလိုက်မယ်အဲ့တော့ရပြီဆိုရင်ကျွန်တော်တို့ဒီ layer နှစ်ခုကိုကျွန်တော်ကမလုပ်မလဲဆိုတော့ပေါင်းချလိုက်လို့ရပြီဖြစ်ပါတယ်အဲပေါင်းချလိုက်ပြီဆိုရင်ကျွန်တော်တို့ကဒီ layer ကိုဖျောက်လိုက်တာနဲ့ကျွန်တော်တို့ရဲ့ဟာလာ coronavirus လေးကိုဒါ transparent ဖျောက်ပြီးတာဖြစ်တယ်ဒါဆိုရင်ကျွန်တော်မလုပ်မလဲဒီ layer ဖျောက်ချလိုက်မယ်ဒါကိုကျွန်တော်ရဲ့ဟိုဘက်ကကျွန်တော် composite layer တဲ့ကိုကျွန်တော်ဆွဲထည့်လိုက်မယ်အဲဒါဆိုရင်
channel corona or channel piato be dry pete, dazu, caralube, channel dao papi, mleso, dima, virus, so we channel, pita lime, or virus or pibi, channel group queme, group name male, channel virus, channel, in amale, channel pita, piparello. Edo, dimaro corona or channel miai, hella writing in lolos and magazade bu, dima, channel yinzo, alundia dime, yabizoe, bama, chung chem, lokema, channel roca. Right click ni biro ma chano ro ye pon go convert to smart object hala chano ro hala now pai ni ma so chano tei lai chi lai lou taw ma phit de twet da smart object go so so zi zi pyaung na sei chin ne hou bi da so yin tei ja de ne ne share do ri chano the ya daw me da so yin chano di ma virus ye aw ma chano layer de ku kho me kho bi aw ma chano ga da go share do so yin chano pay da lai me a lo di ma so yin chano ro ga now pai chano ye lighting setup ya so yin a paw ma a lin shi me D A D media link ni me piro di vet virus le ri ko tu a ba lou me so ro lighting le ri cast phit de poun sa phit de di ma ro tai tai san san me chano re di na le ri ma lighting naw win ni phit de di vet de chan ga tu ga lighting cha ni da phit de twe po wi ro ma chano re ye composing ne daw totor le ni sat par de lo a so bi chano da le ne ne le tei lai me a ro auk ko share ro the me so yin chano ro ga di auk ga layer ko highlight pe bi de chei ma chano brush yu lai me yu bi do shin chano Lose, a mare cune, a bench, no chide, a mare yuluyare, no tena dinale, nisa, a mare taulime, be in dileago, general, multiplying uitara chema, generoca, dinale, much, no nisa de, general, drop share duly, general latema, pipa, lose, rogeno, the tiny betame, tabi de chema, genoia brush co, geno, nele, la, geno, while I may, be in dinalema, to the sheru jama, pita, red, inalema, genene teme, dimale, share di bawah la cah ma pihat eh, jono daro la Photoshop kan ni jono bama mula ada, nara efek aku ni jono tua ma pihat eh tuh, dari daily be, lo loze thalai me, ero tur virus kalau di be nali malai ni nali share dulu sih me, jono di pung sali thalai me, pilu sih ye, jono ru di nali di malai share dulu ni nali jono teji ang, dah solusi dah, tu cembir madu dekabe, virus kalau jan ni de pung sali lo jabi, ero sih Jono re lighting ga lolo je di ma ga jono bla motion bla ga jono the da lai me motion bla the ma motion bla jono di bak ga ni yai ma phit de atwe jono di di na bak ko ne le ga ji aw lolo je de lolo ne jono ta tha lai me lolo ne tha me pi yin jono filter pi lo shin gaussian bla jono tha yu me yu pi lo ma jono re effect le ne ne le tha wa da me da ro lolo je tin ngin chin ni atwe အသေးတော့မသိတာတည်းဘူးဒါပေမဲ့ကျွန်တော်တို့နောက်ထပ်ရှယ်ဒိုးလေးကျွန်တော်ထပ်ထည့်လာမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကနည်းနည်းလေးဒါဆိုရင်ကျွန်တော်ဒါတော့နံပါတ် 1 ရှယ်ဒိုးဖြစ်တယ်အဲ့ဒါဆိုရှယ်ဒိုးရဲ့ဘောတရားတော့ဘယ်တော့မှတစ်ခုတည်းနဲ့မရဘူးဒါဆိုရင်ကျွန်တော်ဘာထပ်ယူမလဲဆိုတော့ဒီရှယ်ဒိုးလေးကိုကျွန်တော်နည်းနည်းလေးအောက်ကိုချမယ်ဒါနည်းနည်းလေးဝပ်လုပ်မယ်ပြီးရင်ကျွန်တော်နောက်ထပ် ရှယ်ဒိုးကဒီဘက်ကိုကြားတဲ့ပုံစံဖြစ်မှာဖြစ်တယ်ဒါဆိုရင်ကျွန်တော်ဒီကနေကျွန်တော်ဆယ်လက်ရှင်လေယာထဲမှာဒီဘက်ကပိုလီဂွန်လာဆိုလို့ယူလိုက်မယ်ပြီးရင်ဒီကနေဒီကောင်လေးတွေကအလင်းကဒီဘက်ကိုရှယ်ဒိုးများတဲ့ပုံစံပေါ့နော်ဒါတော့ဒါ6လေးတွေရှယ်ဒိုးပဲမဟုတ်ပုံမှန်ဆိုလို့ကျွန်တော်တကိုယ်လုံးရှယ်ဒိုးကြာလာမှာဖြစ်တယ်ဒါပေမဲ့လုံးလုံးဆယ်ကျွန်တော်ရှယ်ဒိုးက
ကျွန်တော်ပြောတာဘယ်လိုလဲဆိုတော့ဥပမာဆိုရင်ကျွန်တော်ဒီကိုရိုနာလေးကိုယူလိုက်မယ်ယူပြီးဆိုရင်သူ့ကိုကျွန်တော်ကွန်မန့်ဂျီကျွန်တော်လေယာတစ်ခုခေါ်လိုက်မယ်အောက်ကလေယာကိုကျွန်တော်ဘာလုပ်လိုက်အောင်လဲဆိုတော့ကျွန်တော်တို့ကဒါကိုကျွန်တော်တို့ဒီဘက်ကိုဟာလာပြီးလို့ရှိရင်ဒီညမှာကျွန်တော်ဝပ်လုပ်မယ်ပြီးလို့ရှိရင်ဒီဘက်ကိုကျွန်တော်တို့ကစော်ရီဒီမှာဆိုရင်ကျွန်တော်တို့ကွန်
အဲကျွန်တော်ပြောချင်တာဒီလိုမျိုးဖြစ်ပါတယ်လို့ share လို့ဆိုဒီဘက်ကနေဆိုအကုန်လုံး share လို့ရိုက်မှာဖြစ်တယ်ဒါပေမဲ့ဒီလိုကြီးကျွန်တော်အကုန်လုံး share လို့အတိအကျကျွန်တော်ဒီနေရာမှာတော့ဒါမလုပ်တော့ဒီမှာဆိုဘာလုပ်ရလဲဆိုဒါကိုကျွန်တော် star လုပ်ပြီးဒီနေရာမှာကျွန်တော်ရဲ့လေယာမှာဒါတွေအကုန်လုံးကိုကျွန်တော်ကအဖက်တဲကနေ color overlay နဲ့ကျွန်တော်ဒီနေရာမှာအမဲအောင်ဖြေးလိုက်မယ်ပြီးလို့ရှိရင်
be motion blur ရဲ့ ကနေ တရား တစ် ခု လုံး ကို ကျွန်တော် ဝါး ချ လိုက် လို့ ရတာ ဖြစ် တယ် အဲ ဒါ ဆိုရင် ဒီ ပုံစံ လဲ ကျွန်တော် တို့က လုပ် လိုက် လို့ ရတာ ဖြစ် ပါတယ် ဒါ ဆို လို့ ရှိရင် ကျွန်တော် တို့ က ဒီ နား လောက် ကနေ စတဲ့ နေရာ လောက် ကနေ ထား မယ် ပြီး လို့ ရှိရင် ဒီ မှာ mask အုပ် မယ် mask တဲ့ နေရာ မှာ ကျွန်တော် တို့က မလိုချင် တဲ့ ဒီ ဘက် က share တို့ အမဲ နေရာ မှာ ဒါ ကို multiply လုပ် လိုက် မယ် ပြီး လို့ ရှိရင် ကျွန်တော် တို့ fill နည်း နည်း လေး ချ မယ် ဒီ မှာ ဆိုရင် ကျွန်တော် တို့ ဒါ က overlay ထည့် ထား လို့ ဖြစ် တယ် smart object ပြောင်း လိုက် မယ် smart object ပြောင်း ပြီးရင် ကျွန်တော် fill နည်း နည်း လေး ချ လိုက် မယ် ဟုတ်ပြီ ဒါ ပြီးရင် ဒီ ဘက် နား လေး ကို ကျွန်တော် vax layer mask အုပ် မယ် ပြီး လို့ ရှိရင် ဒီ ဘက် ကနေ ကျွန်တော် မလိုချင် တဲ့ အတွက် အားလုံး ဖြောင်း လိုက် မယ် ပြီးရင် ကျွန်တော် လိုချင် တဲ့ နေရာ ကနေ ဆက် ပြီး တော့ မှ နည်း နည်း ချင်း စီ ကျွန်တော် တို့ ဆက် ထည့် မှာ ဖြစ် ပါတယ် လို့ အဲ့ဆို ဒီ မှာ ဆို များ နေ တယ် ကျွန်တော် တို့ flow ကို ကျွန်တော် 20 လောက် ထား မယ် opacity ကတော့ 100 ပဲ ထား လိုက် မယ် ဒါဆိုရင် ကျွန်တော် တို့ က ဒါ တဖြည်းဖြည်း ဒီ နားလေး support တာ နဲ့ တူ ဒီ ကျွန်တော် တို့ brush ကနေ ဖြီးလေ တူ ဒီ မှာ shadow ကျွန်တော် တို့ ရဲ့ shadow အလင်း ပုံစံ တစ်ခု လေးက ကျွန်တော် စပြီး ဒါကတော့ shadow တစ် ကောင်လုံး ဒါ ရိုက် မယ် ဆိုရင် ဒါ ကိုယ့် ရဲ့ login တဲ့ အတိုင်း ကျွန်တော် စ ထည့် လို့ ရမှာ ဖြစ် ပါတယ် လို့ ဒါပေမဲ့ လောလောဆယ် တော့ ကျွန်တော် က ဒီ အတိုင်း ပဲ ထည့် ထား လိုက် မယ် ဒါဆိုရင် ဒါကတော့ ဒါ shadow တစ်ခု ဖြစ် တယ် အဲ့ဒါ ဆိုရင် ကျွန်တော် ဒီ shadow အောက် ကို ပို့ မယ် ပြီး လို့ ကျွန်တော် တို့ ရဲ့ ဒီ အပေါ် က shadow တစ်ခု ကို လည်း ကျွန်တော် နည်း နည်း လေး ဒီ အောက် မှာ လဲ ကျွန်တော် ဘာ လုပ် ချင် လဲ ဆို တော့ ခုန ထည့် ထား တဲ့ shadow နေရာ မှာ ကျွန်တော် သွား ပြီး တော့ မှ ကျွန်တော် ရဲ့ layer ကို သွား ခေါ် မယ် ပြီး လို့ ရှိရင် တကို လုံး က နေ ကြာ တဲ့ shadow လဲ တူ လီ ရှိ မှာ ဖြစ် ပါတယ် အဲ့ဒါ ဆိုရင် ကျွန်တော် ဒီ နား လေး ကို ကျွန်တော် ဒီ လို မျိုး လေး ပဲ shadow ပုံစံ တကို လုံး ကြာ တဲ့ shadow တွေ ဒီ ကောင် ဖြစ် မယ် ဒါ ဆိုရင် ကျွန်တော် တို့ က နား လေး ကို နည်း နည်း လေး ဒါ က တကို လုံး ကို သူ့ ရဲ့ အရေး ဒါ အလုံး ဖြစ် တဲ့ အတွက် သူ့ ကို လဲ ဒါ အလုံး ကို ကြာ တဲ့ ပုံစံ ကျွန်တော် ဒီ ပုံစံ လေး လဲ ကျွန်တော် ကြာ နေ မှာ ဖြစ် တယ် အဲ့ဆို တော့ ဒါ ဆိုရင် ဒါ က တကို လုံး ကြာ တဲ့ shadow ဖြစ် မယ် ဆို နည်း နည်း လေး ကျွန်တော် ဒီ ဘက် သွား ကြည့် မယ် ဒါ ဆိုရင် ဒီ နား လေး မှာ ဒါ ကို မှ deploy လုပ် မယ် ပြီး လို့ ရှိရင် ကျွန်တော် တို့ က ဒါ ဒီ အမဲ ပဲ ယူ ထား တာ ဖြစ် တယ် အဲ့တော့ ဒီ နေရာ မှာ ကျွန်တော် တို့ နောက် ထပ် တေး လိုက် မယ် ပြီး ရင် ကျွန်တော် ဒါ လေး ကို ကျွန်တော် တို့ က filter တွေ က blur နဲ့ gaussian blur motion blur တော့ ကျွန်တော် တို့ ဒီလို shadow လေး တွေ create လုပ် တဲ့ နေရာ မှာ အရန် ကို သူ ကအသုံး ဝင် တာ ဖြစ် ပါတယ် လို့ ဆိုရင် ကျွန်တော် ဒီ လောက် နည်း နည်း လေး ကျွန်တော် တေး လိုက် မယ် ဟုတ်ပြီ ဒါ solution ကျွန်တော် တို့ က မ ဆို ဘူး ဒီ လောက် ဆို ရင် တော့ ကျွန်တော် တို့ ရဲ့ ဟာလာ shadow လေး ပြင် ပြင် ထွက် လာ ပြီ အဲ့တော့ ဒီ နား လေး တွေ မှာ လဲ ကျွန်တော် ဒါ လေး ကို လဲ နည်း နည်း လေး ပို့ ပြီး တည် တာ ခြင်း လို့ ဒီ နား လေး တွေ ကျွန်တော် ထည့် လိုက် မယ် အဲ့တော့ ဒီ မှာ ဆို ရင် ကျွန်တော် မ လို ချင် တာ က ဒီ ဘက် ကို အလင်း ရိုက် တယ် ဆို လို့ ရှိရင် တေး ကြ တယ် ဒီ ဘက် ကို မျက် မျက် သွား မယ် ဒီ နား လေး အထိ ဒါပေမဲ့ အဲ့ဒီ မှာ ကျွန်တော် က ဘာ မ လို ချင် လဲ ဆို တော့ ဒီ ဘက် က ဟာ လေး ကို ကျွန်တော် မ လို ချင် ဘူး ဘာ လို့ ဒီ ကောင် လေး ဒီ ဘက် မှာ အရင် များ နေ တယ် ဒါ ကို နည်း လေး ဖြောက် လိုက် မှာ ဖြစ် ပါတယ် လို့ အဲ့ဒါ ဆို ရင် ဒီ ဘက် က နေ ကျွန်တော် နည်း လေး ဖြောက် လာ လိုက် မယ် ဒီ ဒီ ဘက် မှာ ပဲ ရှိ မှာ ဖြစ် ပါတယ် လို့ ဒါ က ဟာလာ ဒီ ဘက် ကို ရိုက် လိုက် တဲ့ shadow လေး တစ် ခု ဖြစ် တယ် ဒါ တော့ အနည်း ဆက် ဆုံး composite က တော့ အချိန် အများ ကြီး ပေး ရ တယ် ကျွန်တော် တို့ ဟာလာ ပို့ ပြီး တော့ မှ တကယ် realistic နဲ့ ကျွန်တော် တို့ တူ အောင် ကျွန်တော် လုပ် မယ် ဆို လို့ ရှိ ရင် တော့ အချိန် အများ ကြီး ပေး မှ ဒါ လုပ်ငန်း တစ် ခု လုပ် ရ မှာ ဖြစ် ပါတယ် ဆိုရင် ကျွန်တော် နောက် ထပ် shadow တစ်ခု ကျွန်တော် duplicate လုပ်လိုက် တယ် ပြီးရင် ကျွန်တော် ဒီ မှာ ဒီ ကောင် ကို ကျွန်တော် ဒီ ဘက် ကို နည်း နည်း လေး ဒီ ဘက် ကို နည်း နည်း လေး ယိုင် တဲ့ ပုံစံ ကျွန်တော် နည်း နည်း လေး ထည့် လိုက် တယ် အဲ ဒါ ဆို လို့ ရှိရင် ဒါ က ဒီ ဘက် နဲ့ နည်း နည်း လေး ဒီ ဘက် ကို ရောက် တဲ့ ပုံစံ ပို့ ပြီး တော့ မှ တိတာ တဲ့ shadow တစ်ခု ပြန် ထည့် နေ တာ ဖြစ် ပါတယ် လို့ အဲ ဆိုရင် ကျွန်တော် ဒီ ဘက် ကို ထည့် လိုက် ပြီ ဟုတ် ပြီ ဒါ ဆို လို့ ရှိရင် တော့ ကျွန်တော် တို့ က အောက် မှာ corona ဆ ပြီး တော့ မှ ဒီ ဘက် ကို နီးကပ် လာ တဲ့ ပုံစံ သူ က ဒီ အိမ် နောက် လာ တာ ပေါ့ နော် ဒါပေမဲ့ ဒီ ပုံစံ လေး ကျွန်တော် ဆ ပြီး မှ တော့ ရ နေ ပြီ ဖြစ် တယ် အဲ့ ဆိုရင် ကျွန်တော် တို့ ဒီ မှာ ဘာ လို့ နေ လဲ ဆို တော့ ကျွန်တော် တို့ က ဒီ ဘက် 6 တောင် နား ထွက် သူ ဒီ နား လေး ရ လဲ ကျွန်တော် ထွက် လိုက် လို့ ရှိရင် ပို့ ပြီး တော့ မှ ပို့ ပြီး တော့ မှ ကျွန်တော် တို့ ရဲ့ shadow က ပို့ ပြီး တိ တာ မှ ဖြစ် တယ် ဒါ ဆိုရင် ကျွန်တော် ဘာ ထပ် လို့ မလဲ ဆို တော့ ဒါ တွေ လဲ shadow ဖြစ် တယ် ဒါ ကို လဲ ကျွန်တော် shadow ပဲ ပေး ထား မယ် ဒါ ကို ကျွန်တော် layer ပြန် ပေး ရ အောင် shadow 1 ဒီ ကောင် က shadow ကျွန်တော် တို့ 0 ပေါ့ 1 ပေး ပြီး ဆို တော့ 0 ပေး လိုက် မယ် ဒီ မှာ shadow ဒီ ကောင် ကို 2 ဒီ ကောင် ဒီ လဲ shadow ဖြစ် တယ် ဒါ ဆိုရင် လဲ မသိ မသာ ပဲ ဒါပေမဲ့ ဒီ layer မှာ သိ မသိ တာ တဲ့ အတွက် ကျွန်တော် ဒီ shadow ကို တော့ ပေါ့ တင် လိုက် မယ် ဖြတ် ချ လိုက် မယ် ဒီ မှာ ဒါ ဒီ လဲ shadow ဒီ ကောင် နောက် ထပ် shadow တစ် ခု ဖြစ် မယ် shadow ဒီ ကောင် 3 ပေး လိုက် မယ် အဲ့တော့ ဒီ shadow 3 ရ တော့ ဘာ ဖြစ် မလဲ ဆို ရင် ဒါက ဒီ ဘက် က 6 ရောက် ကနေ နည်း နည်း လေး ထွက်လာရင် ကျွန်တော် ထင်တယ် ဒါ ပို့ ပြီး တော့ မှ အဆင် ပြေ မယ် လို့ ကျွန်တော် ထင်တယ် အဲ့တော့ ကျွန်တော် ဒါကို
ဒါဆိုရင်ဒီဘက်ကဟာကိုလည်းဒီကောင်ကိုကျွန်တော်ထည့်နေဒါလေးနဲ့အဲ့တော့ဒီကောင်ကိုကျွန်တော်နည်းနည်းဒီဘက်ကိုနည်းနည်းတင်လိုက်မယ်အဲ့ဒါဆိုရင်သူကဒါတော့ဒီဘက်ကိုထပ်ပြီးတော့မြားမယ်ဒီမှာဆိုရင်လည်းသူကရှယ်ဒိုးဒီဘက်မှာကြာပြီဆိုရင်ဒီဘက်ကိုအရေးတစ်ခုနဲ့သူဒီမြားမှာဖြစ်တယ်ဒါကဟာရှယ်ဒိုးတစ်ခုကျွန်တော်ခရီးလုပ်နေတာဖြစ်တယ်ဒါဆိုရပြီအဲ့တော့ပြီးတ
ကျွန်တော်ဒီကောင်ဒီနောက်ထပ် share တို့တစ်ခုကျွန်တော်ဖန်တီးရမယ်အဲဆိုခုနကအတိုင်းပဲပြန်လုပ်ကြည့်အောင်ပြီးအခုကျွန်တော်ဒါကလာချိန်နဲ့ဟာကိုကျွန်တော်က hue and saturation ခေါ်ရင်မှကျွန်တော်ချိန်နေတာဖြစ်တယ်ဒါဒီလက်တင်ငယ်ချင်းတွေအတွက်ဒီနည်းလေးကိုလည်းသုံးစေချင်တယ်ဘာလို့လဲဆိုတော့ဒီမှာလည်းအားသာချက်အများကြီးရှိတာဖြစ်ပါတယ်လို့ကိုကလွယ်တကူပဲဒီမှာဆိုရင်ကိုလူမလူချင်းတဲ့
အဲ့တော့ကျွန်တော်တို့ဒီဘက်ကိုကျွန်တော်လဲချလိုက်မယ်ဒါတော့ကျွန်တော်တို့လုံးဝဟာတိတိကျကျအဲ့ကျွန်တော်တို့တော့ဒီဟာကိုတော့ရနိုင်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ခုနပြောလို့ဒါရှယ်ဒိုးနဲ့ပတ်သက်လာအကောင်းဆုံးကျွန်တော်ဓာတ်ပုံလေးပါလေးရိုက်ထားမယ်ပြီးတော့ CGI ဆိုရင်ဒီကနေဒီဘက်ကနေလာတဲ့အတွက်ကျွန်တော်ဒါဒီရှယ်ဒိုးကိုဒီဘက်မှာကျွန်တော်ထားလိုက်တာဖြစ်ပါတယ်လို့ဒါဒီလဲနောက်လင်းလန်းတစ်ခုဖြစ်ပါတယ်ဟုတ်ပြီဒါသေးကြတယ်ဒီရောင်ဒီကျွန်တော်တို့ဒီကောင်ကိုစတာလုပ်လိုက်မယ်ပြင်ဒီရောင်အကုန်လုံးဒီကျွန်တော်လိုချင်တာဒီအမဲဖြစ်တဲ့အဲ့တော့ဒီကောင်ဒီလဲဒီနားလေးကဒီနားလေးကအမဲဖြစ်မယ်အဲ့ဒါကိုကျွန်တော်ဖြည့်လိုက်မယ် အဲ့တော့ဒီမှာဆိုတိတိကျကျဖြစ်နိုင်တော့အကောင်းဆုံးပါပဲလို့အဲ့တော့ဒီနားမှာဆိုရင်သူဒီရှယ်ဒိုးကဒီနားလေးကလာရမှာဖြစ်ပါတယ်အဲဒါဆိုဒီကောင်ဒီခြေတော်ကနေတော့ဒီရှယ်ဒိုးကထွက်လာမှာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက်ကိုနည်းနည်းပါပြီးလို့ဆိုရင်ရှယ်ဒိုးတဘောတရရလဲသူကနီးတဲ့နေရာမှာသူကကျင်းနေမယ်ဝေးသွားလို့ရှိရင်သူဒီရှယ်ဒိုးဒီဟာလာအရန်ကြီးပြီးမှသူဒီကာဝါ
ဒီထဲကနေ motion blur ကိုကျွန်တော်ပြန်သွားယူมาဖြစ်ပါတယ်လို့အဲ့တော့ motion blur မှာဆိုရင်ကျွန်တော်ဒီဘက်မှာကျွန်တော်သွားပြီဆိုလို့ရှိရင်ဒီနေရာမှာကျွန်တော်က motion blur ကိုနည်းနည်းလေးကျွန်တော်ထပ်မြင့်မယ်ဒါဆိုရင်ဒီဘက်မှာတော့သူကလွန်ထွက်သွားတယ်ဖြစ်နိုင်တော့ဒါမလွန်သေးဘူးပေါ့နော်သူအတိအကျလေးကျွန်တော်လိုချင်ဖြစ်နိုင်ရနိုင်တော့အကောင်းဆုံးဖြစ်ပါတယ်လို့ကျွန်တော်ဒါပြီးတော့မှလွန်ပြီးနည်းနည်းလေးယူကြည့်အောင်ဒီလောက်ဆိုရင်တော့များွားပြီကျွန်တော်ထင်တယ်အဲကျွန်တော်တို့ဒီလောက်ကနေအဲဒီလောက်ကကျွန်တော်စပြီးတော့မှ ကိုနော်ဗိုင်းရပ်စ်လေးကိုဒီဘက်ကရှယ်လို့ကြားတဲ့ပုံစံလုပ်ကြည့်အောင်ဟုတ်ပြီဒါဆိုဒီမတ်ဒါလေးကိုကျွန်တော်မတ်စ်အုပ်မယ်ကျွန်တော်မလိုချင်တဲ့ဟာအကုန်လုံးကျွန်တော်ဖြောက်ချလိုက်မယ်ပြီးတော့လိုချင်တဲ့အပိုင်းလို့စပြီးထည့်ရအောင်ကျွန်တော်မတ်စ်လေးကနေအဖြူနဲ့ဆိုရင်ဒီနားလေးမှာကျွန်တော်လိုချင်တာဒီနားလေးမှာကျွန်တော်လိုချင်တဲ့အဲ့တော့ဒီနားလေးမှာကျွန်တော်ဒါဒီနားလိုချင်တဲ့
ဒါဆိုရင်ဒီဘက်ကိုသွားမယ်အဲဒါဆိုရင်ဒီဘက်ကိုဒါကျွန်တော်ဘရရှ်လေးကနေကျွန်တော်3ဒါပြီးမှဟလာကိုလိုချင်တဲ့ရှယ်ဒိုးလေးကိုစပြီးတည်တောင်ကျွန်တော်စထည့်နေတာဖြစ်ပါတယ်လို့အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကနားလေးတွေမှာကျွန်တော်ဘရရှ်ကိုအကြည့်သေးလုပ်နေတယ်ပြီးတော့ဒါကိုလိုချင်တဲ့ဘရရှ်လေးကိုစပြီးဟိုကိုယ်ရှယ်ဒိုးထည့်တာဖြစ်တဲ့အတွက်ကိုမလိုချင်တဲ့နေရာတွ
Tao shadow you may, sorry, I said D would have a shadow you may. Pilusian dinya match, no, they had a cook come. They had a cook call Biroma dinya match, or not a shadow to cook on a tack come, dinyama, daga, the jar and daddy, multiply pia may. Tilia match, or not daddy to cool loan to it. Count a gong loan reda, shadow to cook diluage, or not in alima, may on the cooners on the time, brushly polite may, Piro to a. ဒီဘက်ကိုပုံများမှာဖြစ်တဲ့အတွက်ကျွန်တော်ဒီလိုမျိုးလေးခြားထားလိုက်မယ်ကိစ္စမရှိဘူးကျွန်တော်တို့က Tibacon and Nelly Juviroma La Snoria Blau Nayuja air. Da solution to Noro, the Colonel Patta de Hayabi Ero Dazui, di Male, to Noro, Shadow the Coop and Yavi Pete Ero di Mazui, Tibaca, Haga, Miani, the Dretch Noro di Cong, Tibacon and Nelly to Noro Julame. Tatua, Shadow a Dibaco, Di Trow Nali and Savi cast loaded bones and let no Tama Piparello. Ero, to Noro Dibacon and Nelly, Yang Lime. အဲဒါဆိုရင်သူဒီရှယ်ဒိုးတဘောတရားတော့ကျွန်တော်တငယ်ချင်းနေအားလုံးလေ့လာစေခြင်းနဲ့ကိုကဒါလုံရင်ခိုင်ရင်နဲ့ဒါလေးတွေပို့ပြီးတီချွန်းနားလည်လာမှာဖြစ်ပါတယ်လို့ဒီမှာဆိုရင်ဒီဘက်ကရှယ်ဒိုးကျွန်တော်ထည့်လိုက်တယ်ဟုတ်ပြီဒီနားလေးတွေမှာကျွန်တော်ထင်တယ်ဒီနားလေးရှယ်ဒိုးကိုလည်းကျွန်တော်နည်းနည်းလေးဝါးခြင်းနဲ့အော်ဆိုရီဒီမှာဆိုရင်ဒီဟာလေးကိုကျွန်တော်နည်းနည်းလေးဒီဘက်
Yabi, that solution. Kuyabi, Edichema, Chanoga, Alco, Tikon, and Nelly Shuji, all Shadow Liu. She must so here. The last one, I'm a soldier, alternative, and I in the Shuji, Roma, Tiny. Pinchon of Comanche, you like me. Pin Tao, Chanok, Pimu, Sweat, Tolay, Luyara, Pete. Shadow or Chanok, Miai, Lonely, Mess, we not Miai, Bobby Chain, Chedlu. Shadow, we never the Nigong Dome, Edo, by Pipi. ကျွန်တော်တင်တဲ့ဒါကိုဒီလောက်နဲ့ပဲရက်လိုက်ပြီးမှအဲ့တော့ဒီရှယ်ဒိုးကိုကကျွန်တော်ကွန်မန့်ယူခေါ်ပြီးဒီမှာကျွန်တော်မာတီပလိုင်းလောက်ထားတဲ့အတွက်ကျွန်တော်ဒီအလင်းတိုးလာလေးလေးသူဒီရှယ်ဒိုးပြောက်သွားအောင်ဖြစ်ပါတယ်လို့အဲ့တော့ဒါကိုကျွန်တော်ကပါလို့မယ်ဆိုရင်နည်းနည်းလေးခြုံလိုက်မယ်ပြီးရင်ဒီဘက်ကနည်းနည်းလေးရိုင်းလိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့က
ဒီလောက်ကနေပဲစလိုက်မယ်။ဒါဆိုရင်ပို့ပြီးတော့မှတိတာတယ်။အပေးဒီကောင်းဒီကောင်းပိုင်းဒီကောင်းကိုကျွန်တော်တို့ကဒီဘက်ကိုတရန်စဖော်ရတဲ့ထည့်ကြည့်အောင်။အဲဒီဘက်ကိုထည့်ကြည့်အောင်။ဆိုတော့ကျွန်တော်ဒီလိုမျိုးဆိုပို့ပြီးတော့မှနှိစက်တယ်။ ဖြောက်ကြည့်အောင်ဒါတော့ try and error ကျွန်တော်ပြောသူတွေဒါစမ်းသပ်ကြည့်လို့ရတာဖြစ်ပါတယ်လို့ဒါမှမဟုတ်ဒီကောင်းထည့်ထည့်ကြည့်မယ်ဘာလို့လဲဆိုတော့ကိုယ်လုံးအတွက်လည်းကျွန်တော်လိုနေတာဖြစ်တယ်အဲဆိုတော့ဒီဘက်ထဲကနေကျွန်တော်ဒီလောက်လောက်ကနေစပြီးရွှေ့ကြည့်အောင်အဲ့တော့ဒီနေရာမှာ ရမယ်ဆန်ဆန်နဲ့ကျွန်တော်လုတ်ပြသွားတာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီဘက်ကဟာတော့မလို့ခြင်းဘူးကျွန်တော်တို့ဝက်ဘလော့ကြည့်မယ်အဲ့တော့ဒီမှာဆိုရင်ရောက်ကိုသွားမယ်ပြီးရင်ဒီနားလေးမှာကျွန်တော်တို့ဒါလေးထည့်ကြည့်အောင်အဲဒါဆိုလို့ရှိရင်ရောတင်းတင်းဒီတိုင်းလေးကပိုကောင်းမယ်ဟုတ်ပြီဒါလေးကိုကျွန်တော်တို့နည်းနည်းလေးနည်းနည်းထည့်ကြည့်အောင်ရပြီဒါဆိုရင်ဒီက
ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီကောင်ဒီနည်းနည်းလေးနှိစက်တဲ့ရှယ်ဒိုတစ်ခုရပြီအတူတူပဲကျွန်တော်ကောမန့်အင်းနဲ့နှိပ်ချလိုက်မယ်ဒါပေမဲ့ကောမန့်အင်းနဲ့လည်းဒီကောင်အားလုံးပြောက်သွားတယ်ဒါပေမဲ့ကျွန်တော်ပြန်ပြီးတော့မာတီပလန်ပြန်နှိပ်ကြည့်အောင်ဒါဆိုရင်တော့အားလုံးပြောက်ဒါဆိုရင်ကျွန်တော်တို့ကောမန့်အင်းနဲ့ဒီကောင်တော့ကောမန့်အင်းမလုပ်တော့ဘူးဒီတိုင်းပဲထားကြည့်အောင
ဒါဆိုရင်တော့ကျွန်တော်ဒီမှာတော့ဒါရှယ်ဒိုးတွေနဲ့ကျွန်တော်ကိုရနာဗိုင်းရပ်စ်လေးတွေလည်းကျွန်တော်တတ်နိုင်တယ်လို့ပြီးနေတယ်လို့ပြီးအောင်ဆိုရင်ကျွန်တော်ဒီမဲ့ဘေးနားလေးမှာဒါဒီ V ဒီကောင်ကိုကျွန်တော်ကဒီကောင် V3 လို့ထားလိုက်မယ်ဒီကောင်ဒီ V2 PM ဖြစ်တဲ့အဲ့တော့ဒါကိုကျွန်တော်စပြီးတော့ဒီအောက်ကအင်လေးမှာလည်းကျွန်တော်ရှယ်ဒိုးစတင်အောင်အဲ့တော့ဒီကောင်ရဲ့ဖိုလ်
Hala, Pubiroma to the Mema Pipa as a general in Alima, twenty bones and living. Or Pilushin, the Nalima, you know, not a brush to cool as on top polyme, and Pilushin, the pet on Alima, you know, and a little polyme. That's when on any Miawabi, a Rushoin, General Tenet, the Shedo Yabi, as a general of Bulupia, my daddy, the cool one and Nelly to a boy Miauni Lucanzani at it, that's when General Ocani, the Beco, the Lemuli, eh, that's when General transformed to Linet, you know that. A poor Ogonelli chain lapide, a roquia brush leo jula pide chimandaro, general co create lume, coe idea nel nisa da pipa elu, tarotangajin and the shadow lady at a low in Cainada, below mulo in pubi, lamele, below solution coe composite potia omlesota, tangajin, low in at Sanji zigene, the mazojano bata teluyale, daddy manti plimpy navy swing, pubiro manti, lay nali machinora pubiro may on piano leluia pide, as a general arm low, general tabi. TV Roma di nama, jono pichar lalu yang apa je deh. Soi dah tu jono liar nenek mawar eh, di liar mamlu pene jono ru. Nampak liar tu kuda kolai me, eh po mama jono ka di nali ma, jono ru ni nali ma apa je deh kamaru jono ru ka po Roma niare sharelu tu ku jono tapi Roma telu yang apa je parelu. Ero sharelu niaje multiply pi yang jume, pilusin jono ye, hala jono ru di hue and saturation julai me, pilusin jono ru. เชื่อรู้มั้ยจ๊ะเจ้าหน้าที่มาเรื่อยๆเว้ยที่เอามาเจ้าหน้ารู้ก็บรัชเนี่ยฟิลเตอร์เนี่ยก็บลาโกชันบลาเนี่ยยูลุยาดลูบรัชเนี่ยเลยเจ้าหน้ารู้โกชันเลยยูลายลุยาดอ่ะพี่เต้ปีนี้เจ้าหน้ารู้ดีนาลียาฮะก็เจ้าหน้ารู้ดีที่เอาลีมาปูบีจำเป็นเนี่ยที่เดียวตัวตูดีปูบีโรมาฮะล่ะปูบีโรมาเย่ปูบีเทมเนี่ยลีพี่เต้อาจจะเจ้าหน้าที่เอาลีมาเจ้าหน้าที่ได้ลีมาอยู่แล้วทำมาดีเบลกูยูลายาเนี่ยได้มาเจ้าห
ဒီနားမှာရပြီအဲ့ဒါဆိုရင်ကျွန်တော်တင်တဲ့ဒါကိုဒီဘက်ကိုနည်းနည်းလေးကျွန်တော်ပြင်ဘက်ကိုနည်းနည်းထပ်ပုံစံလုပ်ကြည့်အောင်ဟုတ်ပြီအောက်ကိုနည်းနည်းလေးဆွဲချကြည့်အောင်ဒါကိုအဲ့ဒါကျွန်တော်တို့ကလိုက်တင်တဘောတရားတော့ဒါတော့လုံရင်ကင်နေတဲ့ငွေချင်းတွေကပို့ပြီးတိလာမှာဖြစ်ပါတယ်လို့တကယ်လို့ရှယ်ဒိုးများသွားပြီဆိုရင်တူတူပဲကျွန်တော်ဒီနားလေးမှာလိုက်တင်ပို့ထည့်လိုက်မှာကျွန
ကျွန်တော်တို့အောက်မှာထိုင်နေတဲ့ပုံစံရပြီပြင်ပေးနာကိုရိုနာတွေကလည်းသူ့ရဲ့နားလေးကိုရောက်လာတဲ့ပုံစံကျွန်တော်ရပြီဒါပေမဲ့ဒီမှာဆိုရင်ကျွန်တော်အားနေချက်ကကိုရိုနာကဒီမှာဆိုလိုက်တင်းကဒီဘက်မှာလည်းနည်းနည်းထည့်ရမှာဖြစ်တယ်အဲ့တော့ဒီဘက်အကောင့်လေးကတော့ကိစ္စမျိုးဒီမှာတော့လိုက်တင်းကဒီဘက်ကြားတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ရဲ့ဒီအကောင့်လေးတွေမှာကျွန်တော်ဘာလုံမလဲဆ
ပြီးရင်ကျွန်တော်ဒီမှာဒီမှာတော့ဒီတစ်ခါတော့ကျွန်တော်တက်ကင်းယူမယ်ပြီးရင်ကျွန်တော်ဒီအပေါ်ကနေနည်းနည်းလေးလိုက်ပြီးတော့မှကျွန်တော်အုပ်ပေးဖို့ဖြစ်ပါတယ်လို့အဲ့တော့ကျွန်တော်သုံးဆယ်လောက်အော်ပစီတီထားမယ်ဖလိုးကိုတစ်ဆယ်လောက်ထားကြည့်အောင်အဲ့ဒါလေးနဲ့ကျွန်တော်စပြီးတော့အုပ်ကြည့်အောင်အဲဒါဆိုရင်ကျွန်တော်တို့ကဒီဘက်နားလေးမှာကျွန်တော်တို့ရဲ့ ထက်ချာလေးပြောက်သွားပြီခေစားမရှိဘူးကျွန်တော်ဖီလ်တာတွေကနေကျွန်တော်ထင်တဲ့ noise လေးယူပြီးတော့ပြန်လုပ်ကြည့်အောင် ကျွန်တော်တင်တဲ့ဒီကောင်လေကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ကနောက်ဘက်ကိုအရင်တစ်ခုလုံးကြီးမဲသွားတယ်ဒါဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ max ပြန်ပြရနေလေးမှာအဲဒါကျွန်တော်တို့ဒီဘက်မှာရှယ်ဒိုးလို့ရှိမယ်ဒါပေမဲ့သူကအပေါ်ကိုထိုးထွက်လာတဲ့လောက်ချောင်းလေးတွေဆိုလို့ရှိရင်သူကကတ်လုပ်တဲ့ဟာကနည်းနည်းလေးနေသွားမယ်ဒါဒီဒါတော့ shading shadow lighting တဘောတရားဖြစ်တဲ့ဒီမှာကျွန်တော်ဒါလေးတွေကဟာလာအသေးစိတ်ကြီးတော့ကျွန်တော်မပြောတော့ဘူးဒါလေးတွေကတော့ငွေချင်းညာလေးလာစေခြင်းနဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီနားလေးမှာနည်းနည်းလေးထ
ရှင်ကျင်တစ်ခုအနေနဲ့ကျွန်တော်ဟာလာကျွန်တော်တို့ရဲ့ Hello, composite theme the chat ye jire halikara grading no massavi, dari alone chono toa genetra, dinali ro chono, emesasan toa lai mapia parelu. Tasu no chono tenet, the loudness of yavi, yavi sui, chono eliago, di bagane, chono dao, save lime, pirujin chono ten, text chalu chon nenele, tapi lime, F noise, chonten gg on, the lausu nom so, dazu nenele, di bamaro miaware, chonten at the loudness of a tire. Asu in dinali di maturi. ตัวเลี้ยวหมาวะเนี่ยว่าเราส่วนเราดีนาเลี้ยวเราจะเอาผิวชาไล่ผิวชาไล่มาผิดเองเออเราจะมารู้กันไอเดียเราตัวเปลี่ยนแบบกูยาวลาเลยเลยไลท์ติ้งคัสเลยเนี่ยเนเนเลยปูบีเนตัวมาผิดแต่ว่าเนาะไอเดียไอเดียแบบนี้เราส่วนเนเนว่าไหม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 เรา
ဟုတ်ပြီဒီလောက်ဆိုရင်တော့ကျွန်တော်တို့ကနည်းနည်းလေးဒီစတဲ့ဟာလေးကိုတော့ရပြီရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီပုံမှာဒါဆိုလို့ရှိရင်တော့အောက်ကကိုရိုနာလေးလေးအိမ်မှာဟာလာကျွန်တော်စတေးဟ ோம் ဆိုတဲ့အရာတစ်ခုကဒါလင်ဗိုင်းရပ်စ်ကနေကောက်ွယ်မှာဆိုတဲ့အိုင်ဒီယာလေးတိုင်းကျွန်တော်စတော့ပို့လာပြီအဲ့တော့ကျွန်တော်စကက်ချ်ကိုလည်းတွားကြည့်အောင်စကက်ချ်ကလည်းအတိုင်းပဲအလဲမှာကျ
အဲ့တော့ဒီအရောကျွန်တော်တို့အများကြီးတော့ဒီမှာတော့သတ်မလို့တော့ဘူးနောက်ထပ်ထုတ်ချောင်းတစ်ချောင်းကျွန်တော်ထောင်းလိုက်မယ်အဲ့တော့ဒီနားလောက်ကနေပါထပ်ထောင်းမလဲဆိုဒီကနေကျွန်တော်တို့ကလက်ဦးတိုင်းတစ်ခုထွက်လာမှာဖြစ်တယ်ဒါလည်းလွယ်တယ်ဘာလို့မလဲဆိုဒီကနေလက်ဦးတိုင်းအချောင်းလေးတစ်ချောင်းဒါတော့သူတန်ချောင်းမှာသူတို့ခြိထားတဲ့ပုံစံဖြစ်ပါတယ်လို့ဆိုဒီနားလေးကိုကျွန်တော်ထပ်ပြီးယူ
ဒီမှာတော့အများကြီးရီတာချင်းနေနဲ့ကျွန်တော်လောလောဆယ်မလုပ်သေးဘူးဒီမှာတော့တေးကြတဲ့ဘာပဲရှိမလဲဆိုတော့သူ့ကိုကျွန်တော်နည်းနည်းလေးရှိနေတခုအနေနဲ့ပဲကျွန်တော်ထဲမှာဖြစ်ပါတယ်လို့ဆိုတော့အောက်မှာလည်းရှိနေတယ်ဆိုတော့ပြီးတော့ဒီမှာဆိုရင်သူ့ကိုရှယ်ဒိုးတွေနဲ့လည်းသူဒီပုံသောင်ဖြစ်ပါတယ်လို့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီတန်ကြောင်းလေယာဉ်ကိုအောက်ကိုသွားမယ်ပြီးအပေါ်
ကျွန်တော်တို့ကတန်ကြောင်းနဲ့နည်းနည်းဆင်တဲ့အရာတခုရပြီဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ဒီဘက်ကိုလည်းကျွန်တော်ဆွဲသွားလိုက်မှာဖြစ်တယ်။အဲ့ဒါကိုကျွန်တော်ပါလုပ်မလဲဆိုတော့ကျွန်တော်လေယာဉ်ကိုကျွန်တော်ဒီကောင်းဒီ screen ဖြစ်မယ်ပြီးရင်ကျွန်တော်က comment ယူခေါ်ပြီးလေယာဉ်နည်းနည်းလေး short
Pixabay อันนี้ฟรีเลยตัวบีดาวน์โหลดยาอยู่เลยยาเราเพียบไปเลยวันเราเนี่ยจะเทจีเอาฮันเดรสเปอร์เซ็นต์จะเราขอจีไหมแต่ส่วนนี้เราเนี่ยอยู่จีเอาเอาไปเดี๋ยวมีอะไรเนาะจะเราเทเนี่ยแชร์ดูว่าตาอันมีอะไรบีเนี่ยเราเล่าเนี่ยเราเนี่ยอยู่จีเอาเอาไปถ้าส่วนนี้ที่กองเนี่ยเราเอาชาร์จเอาจะเราเทเนี่ยเราเล่าส่วนผู้บีเราเนี่ยเราปูนิสัตย์เชื่อดูยาบีส่วนนี้ที่อาเลวจะเราเนี่ยเราว่าจริงว่าอะไรเลยยาเราเพียบเดี๋ยวเราเล่าถ้า
ကျွန်တော်လုပ်ထားတဲ့ဓာတ်ပုံတရားနဲ့ကျွန်တော်ဒီလိုပဲလိုလိုကူကူကျွန်တော်ရဲ့ frame နဲ့ကိုကျွန်တော်ဆွဲထည့်လိုက်တယ်ဆွဲထည့်ပြီးလို့ရှိရင်ဒီမှာဆိုရင်ဒီမှာကျွန်တော်ဖြတ်လိုက်တာလေခုနကျွန်တော်ရဲ့စပင်လေးကိုကျွန်တော်ဒီဟာဖြတ်ချလိုက်တာဖြစ်တယ်အဲ့ဒါဆိုကျွန်တော်ဒီ frame ကျွန်တော်ရဲ့ခေါင်းလေးဒီလိုမျိုးလေးပြူပြီးထွက်နေတဲ့ဟာလေးကိုပဲကျွန်တော်ဒါတော့ကျွန်တော်အမြန်ဆန်ဆန်နဲ့ဒါ frame တစ်ခုလေးကျွန်တော်ထည့်ပြလိုက်ခြင်းတာဖြစ်တယ်အဲ့တော့ ဘလူးဖြတ်ရမလဲဆိုတော့ကျွန်တော်ပြထားပေးတာဖြစ်ပါတယ်လို့အဲ့တော့တငယ်ချင်းတွေကအိုက်ထဲကနေသွားပြီးတော့မှယူလိုက်လို့ရတာဖြစ်တယ်ဒီမှာဆိုရင်ကျွန်တော်တို့ကအစင်းရောင် custom ပါနေတယ်အဲ့တော့ကျွန်တော်ဒီမှာ selective color လေးတွေခေါ်ပြီးမှဒီနားလေးကိုကျွန်တော်အစင်းရောင်လေးတွေဖြောက်ချထားတာဖြစ်ပါတယ်လို့အဲ့ဒါဆိုရင်ကျွန်တော်ထပ်ပြမယ်ဒီနားမှာအစင်းရောင်လေးတွေကိုကျွန်တော်တို့ကဟုတ်က selective color ယူမယ်ပြီး clip လုပ်မယ်ပြီးဒါကိုကျွန်တော်တို့ကအစင်း custom ဒီအားလုံးကိုကျွန်တော်ဘာလုပ်မလဲဆိုတော့ဆိုင်ရန်ဒီအစင်းဖြစ်တဲ့ yellow ဒီအစင်းပဲသွားတာဖြစ်တယ်အဲ့တော့ကျွန်တော်ဖြ
ali black ကိုတော့ ကျွန်တော် ဘာမှ မထိ တော့ဘူး အဲ့တော့ ဒီ နားမှာ ဆိုရင် ကျွန်တော် တို့ အစိမ်းက နည်းနည်း ပျောက် သွားပြီ ဖြစ် တယ် ပြီး လို့ ချင်း green bean ကျွန်တော် တို့ new trainer လေး မှာ လည်း ကျွန်တော် သွားလို့ ရတာ ဖြစ် တယ် yellow ကို ကျွန်တော် နည်းနည်း ချာ ကြည့် အောင် ပြီး လို့ ရှိရင် cyan ကို လည်း ကျွန်တော် နည်းနည်း ချာ ကြည့် မှာ ဖြစ် တယ် ဒါမှ ဒီမှာ တော့ တပုံ လုံး ကို ဖြစ် သွား တယ် ဒီမှာ ကျွန်တော် ဘာ လုပ် မလဲ ဆိုတော့ comment i နဲ့ ကျွန်တော် login တဲ့ နေရာ လေး မှာ ပဲ ကျွန်တော် က လာ ပြီး တော့ မှ max ကို ပြန် လာ ဖော် မှာ ဖြစ် ပါတယ် လို့ ဒီမှာ ဆိုရင် အနီရော အရင် များ သွား ပြီ ဒါဆိုရင်ကျွန်တော်ကမကျန်တောင်နဲ့လေကျွန်တော်အရွှေ့မှာဖြစ်တယ်ကိစ္စမရှိဘူးကျွန်တော်တို့ကဒါကတော့ကျွန်တော်တို့ဒီဒါ non အဲ့တော့ကျွန်တော်လေယာဉ်ကြည့်မယ်ဆိုလို့ရှင်ဒီမတ်စ်ကိုဖြောင်းလိုက်မယ်ဆိုဒီမှာသဘင်လေးတွေရှိတာဖြစ်တယ်ဒါလေးကိုလည်းတကယ်ချင်းနဲ့ယူခြင်းလဲဆိုရင်ကျွန်တော်တို့ဟာလာကျွန်တော်တို့ဒီကျွန်တော် ဝါယောင်လေးနည်းနည်းလေးအဝါနဲ့နှိစက်တဲ့အထက်ကနေပဲကျွန်တော်ယူလိုက်အောင်အဲဒါဆိုလို့ရှင်ဒီအယောင်ရပြီဒါကိုကျွန်တော်နည်းနည်းလေးအလင်းဘက်ကိုယူကြည့်အောင်အဲဆက်ချူရေးရှင်းဆိုတင်ကြည့်မယ်များရဲ့ဆိုရင်ဒီဘက်ကိုနည်းနည်းလေးအစိမ်းဘက်ကိုနည်းနည်းတန်းနဲ့ဒါမှမဟုတ်ကျွန်မအယောင်ဒီဘက်ကိုတန်းနဲ့အဝါယောင်လေးတစ်ခုနဲ့ကျွန်တော်ယူကြည့်အောင်နည်းနည်းပြင်ကြည့်အောင်အဝါယောင်ဆက်
lo chuno nen nen le da ko yang nen nen le pyan nen nen le au cha chi ya aw chuno tin ne awa the sa lo shi yin chuno di lo ma yu bae ne chuno de ma solid color yu lai me da so po myan ma tan ne solid color de ga ni chuno a ta yang to khu ko chuno ywe lai me ba lo so chuno a paw a yang ne chuno a myai a chei ma pe chin ne twet chuno match pye me a yang le ko bae chuno ywe chin na phit de da so yin aw ko nen nen twa bi di ma so yin เราเราจะทําได้อย่างนี้ซะผมไม่รู้เดี๋ยวเราไปยิงพี่เจ๊กันนี่ไปอย่าไปไปอย่างสวยอ่าที่อย่างได้สายจนเต็มเนี่ยอย่างเป็นพาจิอ๋อเต็มแท้กันนี่จนเนี่ยพอเนี่ยจะจิมั้ยฮิวแอนด์ซาชูเรชั่นเท่มาจนเนี่ยเอาก็ชาจิอ๋อจนเต็มเนี่ยดาสูรุษิงโฟโต้เฟรมเนี่ยเนี่ยนี้ซะได้อย่างยะพี่เออดีมาซะจนเราเนี่ยเล็ดดีมาแชโดว์เลดีมา ကျွန်တော်ရဲ့ရှယ်ဒိုးလေးတွေကအယောင်တစ်ခုအုပ်ထားတာဖြစ်တယ်အဲ့ဒါဒီအယောင်ဖြစ်တယ်အဲ့ဒါဆိုကျွန်တော်ဘာအယောင်ယူလဲဒီအယောင်ပဲကျွန်တော်ပြန်သွားယူလို့ရတာဖြစ်တယ်အဲ့ဒါဆိုကျွန်တော် ဖြစ်တော့မှာဖြစ်ပါတယ်လို့အဲ့တော့ဒီလောက်နဲ့ကျွန်တော်ရပြီဒါကိုကျွန်တော်ဖလက်တန်လောက်ချလိုက်မယ်ဖလက်တန်လောက်ဖလက်တန်လောက်ပြီးတော့ကျွန်တော်ကကွန်မန့်အီယူမယ်ပြီးကော်ပီကူးမယ်ကျွန်တော်တို့ရဲ့ Elbow small object နဲ့ TV ဆိုရင်နောက်မှကိုကကိုလိုချင်တဲ့အတိုင်းပြန်ပြီးတော့မှအကြည့်အသေးကျွန်တော်ပြန်ချိန်လို့ရတာဖြစ်ပါတယ်လို့ဒါဆိုရင်နည်းနည်းလေးနီးစပ်တဲ့အယ်ဘမ်တစ်ခုကိုကျွန်တော်စတင်နေပြီဖြစ်တယ်ပေါ်လေးကိုကျွန်တော်နည်းနည်းလေးထပ်သေးလိုက်အဲဒါလောက်ဆိုတော့မဆိုဒါဆိုလို့ရှိရင်ကျွန်တော်တို့ကအိမ်နဲ့တော်တော်လေးနီးစပ်တဲ့အရာကိုရပြီဖြစ်တယ်အဲ့ဒါပြီးတဲ့အခါကျမှဒီနေရာမှာလဲအားလုံးသိတဲ့
frame PNG photo frame အောက်မှ ကျွန်တော်တို့ဒီ တည်ကြတဲ့ ကျွန်တော်တို့နောက်ထပ် shadow တစ်ခု ခေါ်ရမှာ ဖြစ်တဲ့ အဲ့တော့ photo frame ရဲ့ shadow ကတော့ အများကြီးတော့ မလုပ်တော့ဘူး ကျွန်တော် black တစ်ခု နဲ့ ဖြည့်လိုက်မယ် ပြီးတော့ ဒီမှာဒီ ကျွန်တော်တို့က သူ့ရဲ့ shadow ဒီ အောက်ကို ပဲ သွားမှာ ဖြစ်တဲ့ အတွက် သူ့ကို နည်းနည်း လေး ဒီဘက်ကို နည်းနည်း လေး ထွက်တဲ့ shadow လေး တစ်ခု ပဲ ကျွန်တော် ယူလိုက်မှာ ဖြစ်တဲ့ ပြီးရင် ကျွန်တော်တို့က ဒါကို multiply ခေါ်ထားတာ ဖြစ်တဲ့ အတွက် ကျွန်တော်တို့ comment ယူခေါ်ပြီးတော့မှ အလင်းနည်းနည်း တိုးချလိုက်မယ်
အဲဒါဆိုရင်ဒီလောက်ကနေကျွန်တော်အားလုံးလဲဆိုတော့ဒီနားလေးကိုကျွန်တော်ဖီလ်တာဘလာတွေကနေကောရှင်ဘလာနဲ့ကျွန်တော်ဝါချလိုက်မှာဖြစ်တယ်။ဒါဆိုရင်နည်းနည်းများသွားပြီဆိုရင်ကျွန်တော်ဒါနည်းနည်းဒီလောက်ဝါထားလိုက်မယ်ပြီးမှကျွန်တော်တို့ဖိုတိုအယ်ဘမ်တွေကနေနောက်ထပ်တစ်ခုကိုအရေးတစ်ခုကျွန်တော်ပြန်ခေါ်လို့ရတာဖြစ်ပါတယ်လို့အဲ့တော့နောက်ထပ်နေရာတစ်ခုခေါ်တယ်နောက်တစ်ခုဝါတ
Lushin, Pobi, Sheru Pujamati, a lane, Yide Kama, Pobi, Tame, Shedu Lirjano, Potema, Piapalu, Dazuin, Jono Konaga, Hao, a bonnet on Swet Chong Ivy, being not a Shedu Kujonta Kome, Darote, and now some Shedu or General Obermabe, she may Shedu Lit Ku, Da, Daro da, General Tangin, and a Shedu Loyene, Pobi Roma, the Lama Piapalu, Dazuin, Oberma, Pobi, to my Shedu Kujano Tea on, Dazuin Yabi. Solution to Noroga photo album lay Hala Nayama, Canada Pons and Yabi, to not in it, allows for no Masubu. At all, the Yari Alongo, to know, come in a pound like Luyana Pete, Piro, to know Leaho, Marty Blind Tame, Pin, to know, Nama, to know, hue and saturation, Coviruma, to know, Piambino, a lay among Piambiche, Luyana Pepa, Elo, so it allow Yawabi. Tasolution to Noro photo album, Nepata de Haule Yabi, Pilushin. Lighting less so me, Dimazoe, do a lighting cast jarred a camera, not a normal general denali dema, general two boots and not denali, lighting the nelly, general level that to a man, to a biroma dinama level got photo album, a jam of pete, and a level at Amazon, general a lint jar, a pete, dredge, and all the denali ma, a lily and nello of pete, Pilushin, so lighting the nelly put jar, a pete, and a lillo me, being men in a panjume. Being Chenoruka, Chenore Yama, Chenora Damasuja, a while lighting and a little loony up to day, that's why Chenoruka, Rapper can is no July, same way of Tommy, that's why green, green and is no Uchi on the Lemovu, and that's why a while back or Chenor Debekan is you up to day, kind of nearly July, and that's why in 2D, lighting cast nearly Peter Pons and Yavi Piparello. I'll be the loner John Talam and die before, daddy after Peter. Ero, di mama chunora neneli miyani ya tiin, di bagan opacity ne piyana chalu yara piya paare. Obi da zoi no chunoro ga di poma soye, to do miya pi dwa bi. Ero, di ma, o di nali ga, shedu ga, chunor tene, ja ga. Sorry, obi. Ero, di ma soye, chunoro to do miya pi dwa bi. Ero, chunoro ye, naya male, chunor inte ini ne, chunor miya zun chunor te bi dwa bi. Pilusian debaga, the penny legend on Nelly P and B to Abbey. Using General Palo, Omeless, Suro, Genoruga, Along to Domemiao, P to Abbey, so in Genoruga debaga. Manet to the Halu, General Sebi to Aji, Audimasu, General Manet to General Blue Lomeless, Suro. Good Imazo to Domemale, Chinchat to Abbey. Chadavi Suro, General Tene, Dinama, General Manet to the Yango, Matuame, so in General Kala Gradine, Manet to the Haro, General. Now, so near my velo like Dome, the Mazutomia Chawabi, Ero di Mazuin, Alun, the near Rogeno Balo like Lesoy, Alun the Time, Geno Photo Frane Tere, Geno Christmas Tree Lee, Majorne Piene, Pilusin, Geno di Mazuin, Photo Frame Mazuin, Geno Rachano Dali Pong, Jonene Tere like there, Pilusin, Geno Christmas Tree, Majoroa, to your eye at 11 and Nelly, make sense with Dalo Geno di Ma. Tawlin in a tail like that, period of coronavirus coach on a leafy tail like pite, virus college on the Bama shading in Nelly to a light in the voyage on a shading in a light tail like that pite, Pilusin, John Oma, Shadow Lily light tail like that, Pubiroma realistic pitwan, which on low light up your barello. Edo da solution, John Ruga, the name of photo Elvan Tere, being coronavirus lady Tere, being to know yet, Christmas tree near Lima, John Oma, Christmas tree address on a Stanley, John Tay, Dora Pite. The dark stamp your dead in Alima channel. Stand look to no Peter Lame, doesn't the other stand that is shadow pure parallel. Obi, that's solution Christmas real standing and maternal tail like be pite. And I saw you know, Dinea wrote to no tene, to no root chain lay young child, I pite dread, Dine, the lounge channel, Yalame, the low so you know, to no root. Allah, no lady must so ye, color grading low me, Pilusin, to no rea, the man lady net to reha lady peon, to no poviroma look to your own look. Obi, Chishura to Alongo, Chisu Temare. Okay, wow, that's a solution. Alunti to Abi, a good dinema, Chano, Hala, Chano, coronavirus, Leo, Chano, Shadow Lady, Nebulo Te Tuare, Pilusin, Lella,
ကျွန်တော်ရဲ့ Christmas tree လေးမှာလည်းကျွန်တော် stamp လို့ထည့်သွားလဲဆိုတော့သိပြီ lighting လေးလည်းကျွန်တော် တငယ်ချင်းတွေကိုကျွန်တော်နည်းနည်းပြင်နိုင်ဟာလေးလေးအားလုံးသိသွားပြီ အဲ့ဒါဆိုလို့ရှိရင်ဒီနေ့ဒီ tutorial လေးကဟာလာ composite ကတော့ဒါအဆုံးပိုင်းကိုတော့ကျွန်တော်မရောက်သေးဘူး ဒါပေမဲ့ဒီနေ့ လေ့လာရင်းထဲမှာအကူအညီအကျိုးရှိတယ်ဆိုလို့ရှိရင် ဒီ video လေးကို like ပါ share ပါ ဒီ post လေးကို တငယ်ချင်းတွေနဲ့ဝင်မြောက်ပေးပါလို့ကျွန်တော်ရဲ့ YouTube Creative Learner Creative Channel လေးကိုအားလုံး subscribe လုပ်ပေးဖို့အားလုံးကိုခေါ်ပေးပါတယ် Facebook မှာလည်း like and share လုပ်ပေးဖို့ခေါ်ပေးပါတယ်လို့အားလုံးကိုကျေးဇူးတင်ပါတယ်